ကျမအေးနဲ့အားကစားဝန်ကြီးဌာနကဦးစီးပြီးမြန်မာနိုင်ငံစပိန်စီအဖွဲ့ချုပ်နဲ့စီဘီဘန်တို့ပူးပေါင်းကျင်းပတဲ့ရန်ကုန်မြို့လူလူစုပေါင်းစပိန်စီနေမွဲကိုဒီဇင်ဘာ25ရက်နေ့ကကျင်းပခဲ့ရာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုရင်ပါဝင်ဆင်းနင်းခဲ့ပါတယ်လူလူစုပေါင်းစပိန်စီနေမွဲကိုရန်ကုန်မြို့နေပြည်သူတွေနဲ့တန်လျင်မြို့နေပြည်သူတွေအများပြားပါဝင်ခဲ့ကြပြီးတန
ဒီကနေ့ကျွန်တော်တို့ရဲ့အဓိကတော့ကျင်းပတဲ့ရွေးချယ်ကတော့တဘာဝပတ်ဝန်းကျင်ထိန်းသိမ်းလို့ဒေါင်းစားစီရဲ့ချူစီတဲ့ကိုချိုကဆိုပါရစေ။ ကျွန်တော်တို့အဓိကတော့ကျင်းပတဲ့ရွေးချယ်ကတော့တဘာဝပတ်ဝန်းကျင်ထိန်းသိမ်းလို့ဒေါင်းစားစီရဲ့ချူစာဖို့ပြီးတော့ရင်ကျော်ချက်တဲမှုကိုကျွန်တော်တို့ကတပတ်တလန်းအနေနဲ့ပြီးတော့အထောက်အကူပြုစေခြင်းနဲ့အတွက်ဒီရွေးချယ်လေးနဲ့ကျွန်တော်တို့ကတလားတစ်ချိန်လားတလားရဲ့လားစင်လာတိုင်းတနင်္ဂနွေနောက်ဆုံးပတ်မှာကျွန်တော်တို့ကခရိုင်လေးခုမှာကျွန်တော်တို့ကချွေပြီးတော့ကျင်းပပါတယ်ခင်ဗျအဓိကရ
တော့အုံမာကြီးကဆိုပါတယ် CB Bankရဲ့လူမှုအဖြိုးပြုအစည်းအဝေးတွေအရသစ်ပင်စိုက်တာတွေသွေးလူတန်းတာတွေမတန်ဆွမ်းထောက်ပံ့မှုတွေနဲ့အားကစားပွဲတွေကိုတက်နိုင်သလောက်ကူညီပေးသွားမယ်လို့ဆိုပါတယ် CB Bank ကတော့ CSR activity တစ်ခုပေါ့နော်policy တခုချပြီးတော့ဆောင်ရွက်လျက်ရှိပါတယ်။အာ now မှာဆိုလို့ရှိရင်အမတို့ကနှစ်စဉ်နှစ်တိုင်းတော့အမတို့ပြင်ဆိုင်တယ်။နောက်ကအမတို့သွေးထူတန်းပွဲတွေလုပ်တယ်။နောက်ဒီ mechanism တွေကိုထောက်ပံ့တယ်။နောက်တစ်ခုကအမတို့ဒီကြောင်းတွေပေါ့နော်။ computer တက်ကတူ၊ရေချောင်းတက်ကတူအမတို့အစားရှိတယ်ပေါ့နော်။ကြောင်းပေါင်းစုံတက်ကတူတွေရဲ့ပေါ့နော်။တို့ပွဲတွေမှာလည်းအမတို့ကတက်နိုင်သလောက်ပေါ့နော်။ပါဝင်ပြီးတော့ဒီပညာရေးလူမှုရေးဟိုကျန်းမာရေးပေါ့နော်လက်ဆောင်ခံတာဆောင်ရည်မားတို့ကိုညီပံ့ပိုးနေတာဖြစ်ပါတယ်ရေးနောက်မှာလည်းဒီထက်တိုက်နိုင်တိုက်နိုင်သလောက်ကိုညီပံ့ပိုးမဲ့လုပ်ငန်းများလည်းရှိပါတယ်ဟုတ်